everything comes in a package. The life for you is a solution. Dari go on. But at the same time, my decision making solution is very ruthless. That's my nature. Ruthless. Entities, Lurie, Pipipon, Madia, Caneare, Durie, Pema, Yeti Buddha, you ruthless pity. Being you young Giari, Poma, Yeti Buddha, you ruthless pity. Being you a professional ethics diploma, you yet deep Buddha, you ruthless pity. A ruthless go to your mother with your double. Dabbe, how day? You ruthless pity. And I like that. So, Mapu, yeah, di bono, or Mapu ka aku solution, second order bono, or do to jam at me, so, ma jia le, nanganja, ma, so do, aku di family go go bloom responsibility juniale, pure career or go bloom you to petalani, tuan shang, shang lani ale. Oh, you a tree two or lo siam loba, balos or, oh, when you're young, we lare, you the meaning any name we lare, if you ma, di, the pack up, if you do things or a so do, so be mele. Now the pack up Monday out of what you meet us with a few to the mean. Ain't the coa who the coupon is in my not coupon me are, my mother, the painter to do pinny as or da view the unnatural pinny baby. Colosia she rosa, Coloma metamine go long go loaded. Long nine are go loaded. So, oh, mamma, you net me dance on a solution if you chain beer, thrown in a near viper video call, lum your bure, we may rope beer on a solution if you chain beer, a good covet gala maro through the tatara bono. Oh, go out a little yellow near a chain new solution, Jaro, thrown a dribble rock, nene, the guitar, a bot. A little new little low worry. A da, tabby met, built an alley. Go out, tabby, tire it go long by winning, I go waves at the job. You did the thing you're low, you see, I'm low. Have you been not quite a good loaded leg or my lower, could not build them you go out, did them low out so don't yale, who go vicalama, go top porch in a de go at ska. It's like a gambling.
အဲ့တော့ဖြူမြင်းစတဲ့တယ်အော်ဒီမှာတစ်ခါလေးစလို့ရှင်ကြုံနေရှိအောင်လို့ဖြူတို့ဒီရွေးစစ်တိုးသွားတဲ့အချိန်ပေါ့နော်တကယ်စင်းနေရပြောကြတယ် အဲ့လိုဟိုအချိန်တိုင်းမှာ challenge ရှိနေတာ ခက်ခဲလို့ကိုဖြစ်စင်တာရင်ဖြစ်လိုက်ဘူးဆိုတော့နောက်ထပ်တကယ်ပိုကောင်းတဲ့ဟာတစ်ခုကိုဖေကပြင်ဆင်ပြီးသားဖြစ်နေတယ်ဆိုတော့တော်တူရတယ်ပိုကောင်းတဲ့အရာတွေလာတယ်အဲ့တော့ကိုပိုကြိုးစားဖို့အတွက်ကိုရဲ့အားနည်းချက်အားသာချက်တွေကိုပြင်ဖို့အတွက်အခွင့်အရေးချင်ရတယ်လို့ဖြစ်ကကြည့်လိုက်တယ်ဒါပေမဲ့ KPICL လို့ခေါ်လာတဲ့အခါမှာကိုယ့်ရဲ့ဘစ်နက်စ်အားပြင်းပြင်းဖိုင်နန်ရှယ်အားပြင်းပြင်းကိုယ့်ရဲ့ KPIs ကမထီတာမျိုးရှိမယ်။ဒါပေမဲ့ as a group ကိုယ်ပေါ်မှာထားထားတဲ့ဘယ်လိုခေါ်မလဲဆိုတော့မျှော်လင့်ချက်တွေသူတို့တွေတည်ထားတဲ့အရာတွေရှိတယ်။အဲ့ဒါမျိုး underperformဖြစ်သွားတဲ့အခါမျိုးဆိုရင်ခုနအမပြောသလိုမျိုးကိုတယောက်တည်းဘလီးဗ်နဲ့မရတော့ဘူး။ဟုတ်တာပေါ့။ကိုဖြတ်တန်းမဲ့ဟာကအများနဲ့ဖြစ်သွားပြီ။အဲ့လိုမျိုးဆိုလို့ရှိရင်ရောဘယ်လိုမျိုးသွားမလဲ။ဒါပေမဲ့တော်သေးတာပေါ့နော်။ဖြူဖြူကလုံးဝဖြူဖြူရဲ့ အမားရောအမားရဲ့ KPI စီမှာဆိုလို့ရှိရင်အမားရဲ့ art နဲ့ creation နဲ့ပတ်သက်တဲ့ KPI စီရှိမှာပေါ့အမားနဲ့ business deal လာလုပ်တဲ့ client စီမှာလည်းသူတို့ရဲ့အပိုင်းမှာသူတို့လုံးဝမဲ့ဟာတွေသူတို့ရှိမှာပေါ့အဲ့တော့ကိုယ်အပိုင်းကိုလုံအောင်အကောင်းဆုံးလုပ်ထားရဲဆိုလို့ရှိရင်နောက်နောက်ရစီကမရှိဘူးလို့အမားကရောမြင်တယ်ဆိုတော့မဖြစ်ခုနကပြောသွားတယ်ဒီမှာဆိုလို့ရှိရင်ဒီနာမည်အကြီးကြီးကို create လုပ်ထားတဲ့စတိန်လုပ်ထားတယ်ပေါ့နော်ဆိုတော့မားကတ်ကဒီနာမည်ကိုအတော့နာမည်ကြီးမှာပေါ့အောင်မြင်မှာပေါ့ပါဆိုတော့ तू ကအတန်ကြီးကကောင်းတာကိုဆိုပြီးတော့လိုလိုပြောလိုက်တာမျိုးရှိမှာပေါ့နော်ဒါပေမဲ့ ဟုတ်တယ်မလားယူနစ်နက်စ်တူတာမှမဟုတ်တာဟုတ်တယ်မလားယူနစ်ဖြစ်တာရယ်ဟိုတချို့ကအတန်ရှိတယ်တချို့က ဘယ်သူနဲ့ဘယ်သူနဲ့ဟိုမှာရှင်ထိုးပြီးတော့ဟိုပြောဆိုလို့မရအောင်တယောက်ချင်းစီမှာမတူတဲ့အားသာချက်တွေရှိရဲဆိုတာအရင်ဆုံးသိစေချင်တယ်အဲ့ဒါကိုကြည့်ထားပြီးတော့မှဝင်လာခြင်းတဲ့ကလေးတွေကငါဘယ် ဘယ်တစ်ချက်မျိုးစားဘက်ကိုမှအားတာလဲငါလိုက်ပေါ်ဖော်မန့်ကိုလုပ်ချင်တဲ့သူမျိုးလားငါမှအတန်းထူးခြားတဲ့အတန်ရှိပြီးတော့ကြားရတယ်ငါလို့သိတဲ့အတန်မျိုးရှိတယ်သူလားအဲ့အဲ့နားမှလည်းမပြီးသေးဘူးနော်ကိုပိုအားတာနေတဲ့ဟာချက်ကို ပါရမီဆိုရရရှိနေပြီးတဲ့ခါကျအတုံးခဲလိုက်ကြည့်ပဲဘာမှထုစစ်ပုံပေါ်မထားဘူးဆိုလို့ရှိရင်အိမ်မှာအလှထားလို့ရတဲ့တံပိုးကြီးတဲ့ရုပ်ထုလေးဖြစ်လာမှာမဟုတ်ဘူးရုပ်ထုလေးဖြစ်ရမှာလေ
ဒီကြောက်ရိုင်းတုံးကြီးနေနေပဲရှိနေရတာမဟုတ်ဘူးကြောက်စိမ့်အရိုင်းတုံးကြီးကအဒီတိုင်းသူ့အနေနဲ့သူတန်ဖိုးရှိတာတော့ဟုတ်တယ်အဲဒါပေမဲ့ဒါကိုမလို့အတက်အသားတွေကိုထုတ်ပြလိုက်လိုတဲ့ဟာတွေကိုမပို့ပြီးတော့လှအောင်လို့ဖန်တီးထုတ်ဆက်ပြီးတဲ့အခါမှာတကယ်ကြောက်စိမ့်ယူထုတ်ကလေးဖြစ်လာရင်ဆိုရင်အနေထားဖြစ်ဖို့အတွက်ကြတော့ အဲ့ဒီနေရာမှာဆိုလို့ရှိရင်အရင်ဆုံးကိုယ့်ရဲ့ကိုယ့်ဘာကိုအားတာလဲအားတာတဲ့ဥစ္စာကိုလေ့လာသင်ယူပြင်ဆင်အတန်းတမားဆိုလို့ရှိရင်လည်းငါအတန်းနဲ့ပတ်သက်ပြီးဘာစာတွေဖတ်ရအောင်လဲကိုယ့်ကိုယ့်ခေတ်ကြီးကပို့ရောင်းလေ့လာသင်ယူမှာလွယ်သေးတယ် Google ခေါင်းလားအဲငါပတ်စံနေအများကြီးရကျင်တယ်တော့ဆိုတော့စိတ်နေတော့မလာနဲ့တောင်းမှန်ပါတယ်မလာကြပါနဲ့เนาะဒီနေရာကြီးကကြက်လုံးလို့ပါတိလားဟိုအဲ့ဒီလိုမျိုးဝင်လာတဲ့သူတွေကြောင့်စတေးလိုက်ရတဲ့အမှုပညာအတုံးခဲတွေလည်းများလာပြီဆိုတော့အဲ့ဒီစိတ်နေတော့မလုပ်ကြပါနဲ့တောင်းမှန်တယ်ကြိုပြီးတောင်းမှန်ထားတယ်အမုန်းခံပြီးတောင်းမှန်ထားတယ်အရင်ဆုံးငါတကယ်တော့ passion ရှိတာတကယ်လုပ်ချင်တာတိတ်တိတ်ကြည်ကြည်လုပ်ချင်တာလားကြာဆုံးရင်ရောလုပ်မှာလား ဆောက်လုပ်လို့ချင်ပါမအောင်မြင်ရောငါထားကိုဆက်လုပ်ချင်တာလားဆိုတော့ကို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 အုံနောက်နဲ့ကိုအရင်တွေးကြပါပြီးရင်ဒါဟုတ်တကယ်ချစ်ပါချစ်မှလာပါမချစ်ရင်လေဖတ်တွေ့ပြီးလုံနိုင်မှာမဟုတ်ဘူးပြီးတော့ဒါလိုတယ်စာဖတ်ပါဟိုအတန်းပညာကိုဆိုလိုတာမဟုတ်ဘူးเนาะအဲ့ဒါပါရှိရင်တော့လေကောင်းတာပေါ့လေဒါပေမဲ့လေအရေးကြီးတာကဘဝကနေသင်ကြားပေးလိုက်တဲ့ဟိုဘဝအတွေ့အကြုံအသိပညာပဲဖ
ကျွန်တော်တို့ကအမအတွက် still success ဆိုတာကအမအတွက် blue definition ရှိတာ success I've been living with it for many years and I'm quite used to it but a good tip for you below can you lay solution success ka it's blessing as well as I have to strive kaung ji mingla le phit de lo ko wa le yee gung yee gan tay aw chou sa de ya le hote ama twet twet ain na khu paung tha ma a success re ha o a pye wa dei phe pho lu ya de So ma o naw that tuk bo no akhu ma ma ga money shi me confidence shi me skill sets shi me networking shi me so lo shin ama twet ga be tuk a yee chi song la ai le gu re ya be yue ya ma la ho ama ma eight the eight le gu the o yee chi ya ya ni le shi de pyo pya ba ai le gu so lo ma a yee chi de tuk re o yue lo ma ya aw tu la a lo le shi shi bu bu shin pya lo ya ma la ပတ်စံအတိုင်းတာတခုဒီအရေးကြီးတယ်အဲ့လိုပဲခုနဂျွန်ပြောရတဲ့မှာစကီးလာတော့ဒီဘယ်အလုပ်ပဲလို့လို့အမှုပညာအလုပ်မှာမဟုတ်ဘူးတက်ဆိုင်ရာပရော်ဖက်ရှင်နယ်စကီးလာအရင်အရေးကြီးတယ်ခုနနောက်တစ်ခုကနက်ဝရ်ခ်နက်ဝရ်ခ်ဟုတ်တယ်နက်ဝရ်ခ်ကလည်းအရေးကြီးတဲ့အတွက်ကြောင့်ဘယ်လိုတွေဒီလို new normal ဆိုရနေရမှာ network တွေပြောင်းသွားတာလေအောင်ရောင်းလာနေပြီးတော့အွန်လိုင်းနက်ဝရ်ကြီးကိုပြောင်းသွားတာလေသူ့အတိုင်းစားနဲ့သူ့အချိုးကျနဲ့အရေးကြီးဘယ်ဟာအရေးကြီးဆုံးလို့ပြောရခက်တယ်တူလားဒါပေမဲ့ပါဝင်တဲ့အချိုးအစားအပြောင်းအလဲပေါ်မူတည်ပြီးသွားတော့အဲ့ဒီလူကဘာဖြစ်သွားလဲဆိုတာတော့ကြွားတယ်ဘယ်နေရာရောက်သွားလဲဆိုတာတော့ကြွားတယ်အဲ့ဒီရဲ့အချိုးတရားမှုတွေကောင်းကျိုးဆိုးကျိုးတွေကဘာတွေဖြစ်သွားလဲဆိုတာတော့ကြွားတယ်အဲ့
ไอ้เลิกกูเลยไม่ใช่หรอกเหรอไม่อยากอ่ะเนาะอ่ะชื่อซ่าอะไรอ่ะอะมา emphasize ลงไปပြောလာခဲ့တယ် professional ethic နဲ့ value system ไอ้เลิกกูเนี่ยอตู่ๆไอ้อปอมาท้าပြီးတော့อะมาอလုံးလုံးတာအဲ့ဒါအမအစိုးရလုံးမနေဘူးဆိုလို့ရှင်လေအမတခြားစီအရဝင်မဖြစ်ဖြစ်တခြားလုံးလုံးနေမယ်ဆိုလို့ရှင်လေခုနကဂျွန်ပြောတဲ့လေကအပြင်အမအဲ့ဒီတက်ဆိုင်ရာ professional ethic နဲ့အမ
Yusuf Yutang Kanayare value system go ama chinwe pai pi ma sat twa ma be. Takay lo ai khu ma pyo lai de na khu paw no. Ai na khu da ma shi u so lo shin go yin ni chein ma ama ye status de khu a ba phet ni mla. Ma shi yin ama ma mho du ma shi ma mho. Elaborate lo paw la. Ha. Ai ha a yan ye ji de. A lot of cool lobby, so rare Kazalu saying, Passan is skilled, network de ghetto, Luria Araria, Warriam Niare Yari, so rare Kazaro, O Yeti de Tendara. Professional ethics are Mamia only Mamia Kaza, Yeti Lumatim. Holy Bushi Bidalu saying, Not Passan now go, Palauti like Malis Ra, Cosimashi, a professional ethic and value system, a Kanta Bira. So ama khu di ha wo teacher stress lou bi pyo ne ka sa ama phat ka ni blo myo experience si market ma chong twet khe bu le ama ro wa aku lo lo sen ane tha ma pyo me so lo shin na ma ba shi le so yin upama pe me paw no cho cha mu ne aung myin mu ne ma tu cho cha bu ga ho ethical phit sia ma lo ha jam la pa san shi yin network shi yin Even network machine around Luluya. Skill machine was beyond the skill logo Mulura. Love Yanazia Gowan. Very unethical, don't you think? Tabby May Totala, be losing Totarius, right? Nasakan and Totaluia, Namanilla Totaluia, and I little Totaluia, and I test some as well. A good case solution, Nayan, Nayan Tabi Piazza, Qua. A yen Logere Lari Aranga, Napalo Kanza, dear. So now, none little Nenacero, Septipus Renium, Arma Talulari, skills were high Lulari, stamina, see Lulari. Are ye she Sadabus Renium? Go up, pay line when we pay a local, look like it, look like it, a low yet, professional ethics, a Yanji Gidorali. Na basso, my look. Nga bae a thi do nga ma lou phu kwa tu la a ra ga value system ne ba twa chait de nga sha re pa san tama a si bwa phit ya me tu la tu mya ga ho ho ma kaung ne ni ne goun taik kha ri go pay sat pi do Go worry, base up here, Kajarama, Yatare, Pasani, contact the network dinner. Not the local, Loda, Matea, Boozore, Osa Gali, are our value system. Did I? Are our professional ethic. Go kids, your ethic, Joda, or Yanwere. Value system, Mu Le, or Mabel Yanwere. A little doppia and chair, are our go on. So အမအခုပြောသလိုမျိုးဒါကိုကတေချာဒီအချက်တရားနေချိန်နေမယ်ဆိုရင်ကပေါ့နော် market ထဲမှာကသူတို့ရဲ့ demand တွေ so many brands တွေကိုလာ collaborate လုပ်တာတွေရှိတယ်ဒါတွေကိုကိုက strictly hold လုပ်ထားရဆိုလို့ရှိရင် survive လုပ်ဖို့အတွက်ကလွယ်မှာလားခက်တာပေါ့အရင်ခက်တာပေါ့ So how do you survive? I survive. Survive လုပ်လို့ရပါတယ်အဲ့ဒါကိုခက်တယ်လို့ထင်လို့ရှိရင်ဟိုဖြူဖြူတယောက်တည်းမှမဟုတ်ပါဘူးဖြူဖြူလိုပဲရှင်တန်နေတဲ့သူတွေလည်းရှိပါတယ်ဖြူဖြူကကြတော့ဒါကိုထုတ်ပေါ်ပြောကြားခွင့်ရတဲ့အနေထားမှာ voice ရှိတဲ့သူဖြစ်နေလို့ပါပြီးတော့ John ကလည်းဒီလိုမိကွန်းကောင်းကောင်းတွေကိုမေးတတ်တဲ့ interview ရတဲ့ဖြူဖြူတွေ့လို့ဒါကိုပြောပြခွင့်ရတာဖြူဖြူလိုပဲရှင်တန်နေပြီးတော့ဖြူဖြူလိုပဲ professional ethics and value system တွေကိုတံပိုးထားပြီးတော့ခက်ခက်ခဲခဲရှင်တန်နေတဲ့ artist တွေအများကြီးရှိတယ်လူတိုင်းဒီမိကုန်းနေအမိမခံရလို့ထုတ်ပေါ်ပြောကြားခွင့်မရလို့ So I'm just one of the examples အလိုလူတွေအများကြီးရှိတယ်ဆိုတော့ဖြူခွန်အားပေးခြင်းတယ်ရှင်တန်လို့တော့ရတယ်အရန်တော့ခက်တယ်ပင်လဲပင်မန်းတယ်တိုက်ခိုက်တွေလည်းအများကြီးခံရတယ်ခက်ခဲမှုတွေလည်းအများကြီးရှိတယ်ပတ်စံတွေလည်းအများကြီးရခြင်းမရလိမ့်မယ်ရတဲ့နာလောက်ကိုမရဘူးပုံမှန်အဖြစ်ဆိုကျွန်တော်ဆိုစဉ်းစားမယ်ဒီနာမည်ကြီးနဲ့ဆိုလို့ရှိရင်ဘာတွေဘာတွေတော့ရပြီဘလို့ဘလို့တွေဖြစ်နေမှာပဲလို့ရိုးရိုးပုံမှန်လူတွေဆိုလို့ရှိရင်စဉ်းစားမှာပဲဟုတ်ဒါပေမဲ့ကျွန်တော်ဆိုမမအနီးကပ်တည်ရတဲ့သူတွေ
မမမကဘာဘောကဘာစော်ရီနဲ့ရှင်ကြည့်လိုက်မယ်ဆိုလို့ရှင်မမမ mentions ကြီးလည်းမရှိဘူးကိုပိုင်ချက်လေးရင်းကြီးလည်းမရှိဘူးအဲ့လိုပြောရင်လူတွေကကြီးကြတယ်လေဟုတ်တယ်မလားအဲ့တော့အဲ့လိုပဲမမစီမှာအင်းညားကြီးလည်းမမပိုင်ကားရီညားကြီးလည်းမမပိုင်ဒါပေမဲ့ဟိုအဲ့လိုမျိုးပြောချင်တာလေအဲ့လိုဟိုဘယ်လိုခေါ်မလဲအဆက်နေအများကြီးရတန်တလောက်ရမှာတော့မဟုတ်ဘူး အတိုင်းခိုင်းတဲ့ခက်ခဲတွေကိုလည်းဖိတ်ခေါ်တယ်လို့ဖြစ်ကောင်းဖြစ်လိမ့်မယ်။ဒါပေမဲ့ရက်တီရတယ်။Not a secret တခု. You stand what you believe. You stand for what you believe. အဲ့ဒါပို့ခက်တယ်။Not a secret ခုတခု။ပို့ခက်ပါတယ်အဲ့ဒါ။ဒါပေမဲ့အမလိုပဲ stand လုပ်နေတဲ့သူတွေတော့ရှိတယ်။ရက်တီရတယ်။ ruthlessly yet ငါထားယုံကြည်ရငါဒါပဲလုပ်ငါတို့လာပြီးတော့မျှားတဲ့ဟာတွေငါမလုပ်ဘူးကွာဆိုတဲ့ဟာအဲ့ဒါ ruthlessly yet ဆိုအမနောက်တစ်ခုကပြောရခါမှာပေါ့နော်ဒီကိုကပတ်စံရဖို့ဆိုတဲ့ဟာမျိုးဒီ အမအကျွန်တော်တခုတည်းကျင်တာမာကတ်ကင်ဒီအယ်ဘမ်စီထုတ်တဲ့အခါမှာပရိုဒက်ရှင်ဟောက်စ်ရှိတာလားဒါမှမဟုတ်ရှင်ကိုဖာသာကိုလားဘာလို့ကျွန်တော်ဒီစကားမေးလဲဆိုတော့တစ်ခါကျတော့ရှင်ပရိုဒက်ရှင်ဟောက်စ်ကအပြိုင်အဆိုင်ထုတ်ကြတယ်ဒီလူစီကနေဒီလောက်လောက်ကွင်တီတီရရမယ်တစ်နှစ်မှာပဲဖြစ်ဖြစ်ပေါ့နော်ဆိုတော့သူတို့ market ထဲမှာ တယောက်နဲ့တယောက်ကွန်ပီတီရှင်ပုံစံမျိုးဖြစ်လာတဲ့လေဗယ်တခုအထိကိုသူတို့ကဒရိုက်လုပ်တာပေါ့ဆိုတော့ my production house ကအမပဲအမရောမှာ record label လေးလို့လည်းတည်တည်ချာချာမရှိကြဘူးအမရောရဲ့ music industry ကတော်တော်လေးကိုခရိုခရိုင်ဖြစ်နေခဲ့တာကြာရှာပြီ revenue လည်းမရှိဘူး star search တွေလည်းမလုံနိုင်ဘူးဒါကြောင့်လည်းပဲ reality show ဒီလိုမျိုး live broadcasting တချင်းဆိုပြိုင်ပွဲတွေကနေပဲဝင်လာဖို့အတွက်အခွင့်အရေးရှိတယ်လို့ဖြစ်လာတယ်နောက်တစ်ခုကကြတော့ခုနမေးခွန်းလေးမှာပါခဲ့သလိုပတ်စံရှိလို့ရှိရင်အနုပညာ နည်းနည်းလေးရှိတယ်လို့ထင်အောင်လုပ်ပြီးတော့ဆက်ပြီးဝင်လာလို့ရတဲ့အနေအထားရှိတယ်တကယ်အနုပညာရှိပြီးတော့လဲပတ်စံရှိရင်ဖြစ်ဖြစ် network ကောင်းရင်ဖြစ်ဖြစ်လှုပ်လာလို့ရတယ်ပေါ့နော်ဆိုတော့ဒါပေမဲ့အဲ့လို production house တွေအဲ့လိုမျိုးအပြိုင်အိုင်ထွက်လာရဲဆိုတဲ့အနေအထားမျိုးကိုလေရောက်ချင်မိတယ်ကွယ်တိလားအဲ့ဒါရဲ့စိုးစိုးတွေကလည်းရှိတယ်ဆိုတာသိတယ်နော်ပြီးရင်ပြောမယ်ဒါပေမဲ့တခြားနိုင်ငံတွေမှာအဲ့ဒါတွေကဖြစ်တာဥပမာဖြင့် Korean music industry ဆိုလို့ရှိရင် K-pop industry ကအဲ့လိုမျိုးမျူစစ်ဒီဟောက်စ်ဒီပရိုဒက်ရှင်ဟောက်စ်ဒီရက်ကော့ဒ်လေဗယ်တွေအပြိုင်အိုင်ရှိတယ်ပြီးရင်သူတို့တွေကတကယ် manage လုပ်ပေးတဲ့အာတစ်စ်တွေအများကြီးကိုဟိုအာတစ်စ်အနေနဲ့တော့မဟုတ်ဘဲနဲ့ရိုဘော့စ်လိုတော့မှဝေးထုတ်ပေးနိုင်တဲ့အနေထားကိုရောက်သွားပြီအဲ့တော့အဲ့မှာသူတို့ဘက်မှာကြုံတွေ့ရအမလည်းတကယ်ချင်းနေရှိကြတဲ့အခါကျတော့သူတို့ပြောတယ်သူတို့စီမှာ manufactured artist တွေများလာတယ်ဆိုတော့အာတစ်စ်ရဲ့အရှိမှာ manufactured လို့တက်လိုက်ပြီးဆိုကြတဲ့ကိုက pure artist မဟုတ်တော့ဘူးလေ ဟုတ်တယ်မလားအဲ့လိုမျိုးတော့အကောင့်အစိုးဒွန်တွဲနေတာတော့ရှိတာပေါ့ record label တွေရှိတဲ့အတွက်အရန်ကောင်းတာတစ်ခုက new talents တွေရောက်လာဖို့အတွက်မှန်မှန်ကန်ကန်လမ်းဆောင်တွေရောက်လာဖို့အတွက်အခွင့်အရေးတွေတော့အရန်များတာပေါ့ talent ရှိရင် talent search နဲ့အလိုသွားဖို့အတွက်တော့ပြီးရင်ဒီလိုမျိုးဝါသနာရှင်တွေကို artist ဖြစ်လာဖို့အတွက်အခွေထုတ်ပေးဖို့တော့ပြီးရင်သူတို့ကိုတေချာ train လုပ်ပေးမယ်ဒီနဲ့ပတ်သက်တဲ့ skill တွေတက်အောင်သင်ပေးမယ် ဟုတ်တယ်မလားအဲ့ဒါတွေလုပ်ပေးတဲ့ဟာတွေရောအဲ့ benefits တွေတော့အများကြီးရှိတာပေါ့ဒါပေမဲ့အဲ့ဒီ benefits တွေဖြစ်ပြီးတော့နောက်ပိုင်းမှာကြဘယ်ရအောင်ဆိုတန်ဆေးလွန်ပေးပဲလေအဲ့အလွန်ကျွန်းအဲ့လိုတွေအပြိုင်းအိုင်းနဲ့အရန်လုပ်ရင်းနဲ့ဒီတယောက်ကဒီတယောက်တော့ခွင့်မရအောင်ဆိုဒီတယောက်ကကန်ထုတ်လိုက်မယ်ဆိုအဲ့ဒီတယောက်ကအနုပညာအကြီးကြီးအများကြီးရှိနေတဲ့သူဈေးကွက်ဝင်တဲ့သူထက်ပို့ပြီးတော့အနုပညာကြီးကြီးရှိနေတဲ့သူဆိုနှစ်မျိုးစရာကြီးမဟုတ်ဘူးလားအဲ့တော့ဟိုအကုန်လုံးက ကောင်းကျိုးဆိုးကျိုးတော့တွန်တွဲနေရပြီအမားတို့စီမှာတော့အဲ့လိုပရိုဒက်ရှင်ဟောက်စ်တွေနဲ့တိတ်ချလုံနိုင်တဲ့အနေထားကိုမရှိသေးဘူးအခုတော့အဲ့ဒါကိုစိတ်ဝင်စားပြီး artist management တွေတော့နည်းနည်းနည်းတော့ပေါ်လာပြီ record label အသေးလေးတွေစပြီးတော့ပေါ်လာပြီအဲ့ဒါတွေကိုလည်းအားကောင်းစေချင်တယ်ဒါပေမဲ့တခြားနိုင်ငံတွေတခြားနေထားတွေမှာဖြစ်ပျက်တတ်တဲ့ဥပမာတွေကိုယူပြီးတော့အမားတို့တတိထားပြီးတော့ပို့ပြီးကောင်းကျိုးများအောင်လို့တော့လုပ်ဖို့တော့လိုတာပေါ့နော် ဆိုခုနကရက်ကော့ဒ်လေဗယ်မှာဆိုကျွန်တော်ဘာအခုခေါင်းထဲမှာဘာဝင်လာလဲဆိုတော့ဘောနော်တခါကြီးကျလို့ရှင်ဒီအခုစတိုရော်တက် ပေါ်ထုတ်တဲ့ပရိုဂရမ်ရှိပေါ့နော်အဲ့လိုပရိုဂရမ်ဆိုတော့ဆိုလို့ရှင်သူတို့ဒီဘန်စီကလက်လုပ်သွားတယ်လူတွေကိုဆယ်လက်တစ်လီလုပ်သွားတယ်သူတို့ဘာသူတို့တီးမ်လုပ်သွားတယ် meaning ဒီအဖွဲ့အစည်းကိုလာပြီးတော့ချင်းကတ်တဲ့ခါကျလို့ရှင်အလုပ်သဘောဖြစ်ချင်းကတ်လို့ရှင်တယောက်ကိုချင်းကတ်တော်ညာလည်းပဲကျန်တဲ့ 1+5 ပဲဖြစ်ဖြစ် 4 ပဲဖြစ်ဖြစ်တစ်ဖွဲ့လုံးကိုသူတို့ show ပဲဖြစ်ဖြစ် event ဆိုပြီးမှာသုံးသွားတာပေါ့ဆိုတော့ဂျန်နယ်လူတွေကဗာဒီတယောက်ရဲ့အရှိန်အဝါကိုမှီပြီးတဲ့ခါကျတော့ဟို
အမားဖတ်အနေမှာဘယ်လိုမျိုးမြင်လဲလုံးဝခွင့်ရမရတာထဆာလို့ရှိရင်တော့ကိုယ့်ရဲ့ဒီ talent ကိုချပြခွင့်ရတယ် select လုပ်ခံရပြီးတဲ့ခါကျတော့တနည်းနည်းအောင်ရောင်းရတယ်ဆိုတော့အဲ့ဒီသူတွေအတွက်တော့ကောင်းကျိုးတစ်ခုဖြစ်တာပေါ့ဟုတ်ဟုတ်တယ်မလားအဲ့နောက်တစ်ခုကကြည့်ပြန်တဲ့ခါကျတော့လေဒီနေရာမှာသူတို့ကဘလိုနီလာနဲ့ဖြစ်လာတာလဲသူတို့ဘလောက်ရှိတာလဲဆိုတာကြတော့လေပရိသတ်ကတိုင်းတာနိုင်တဲ့ပရိသတ်ရှိကောင်းရှိမယ်ဒါမှမဟုတ်ဒီ profession အတွင်းမှာပဲတိုင်းတာနိုင်တဲ့သူတွေလည်းရှိမယ်အရာအလုံးကအားကြောင့်မို့အစိုးနဲ့အကောင့်နဲ့တော့ဒွန်တွဲနေတာလို့ပြောတာအဲ့ဒီနေရာမှာနောက်ဆက်ပြီးတော့ကောင်းတာတွေရောဆိုးတာတွေရောဆက်ဖြစ်တာတွေရောရှိတာပေါ့နော်ဒါဖြစ်ဖို့အတွက်ဒီတယောက်ကိုဘလို bias လုပ်ပြီးတော့ပေါင်းကြတယ်လို့ဒီလို network ရဖို့အတွက်ကိုဘာမဆိုလုပ်တယ်လို့ဘာလို့ဆိုတာတွေကတော့ဒီကထွက်လာတဲ့ဆိုဂျိုးဖြစ်မှာပေါ့ကောင်းတဲ့အကျိုးကကြတော့လေဟိုလုံးဝအမြင်မခံအသိမခံဘာမှမလုပ်ရတဲ့ဘဝကနေပြီးတော့ဘာပဲဖြစ်ဖြစ် create လုပ်လို့ရတဲ့ဘဝကိုရောက်လာတယ်ဆိုတာလည်းကောင်းကျိုးပေါ့မဖြစ်ဘူး next question ကိုကျွန်တော်မသွားခင်မှာတခုဗာမေးခြင်းလဲဆိုတော့မဖြစ်ဒီခုမြန်မာ idol မှာ judge လုပ်ခဲ့တာပေါ့နော်ဆိုတော့ဒီ brand ကြီးက international ရနိုင်ငံတကာမှာလည်းဒီ idol ဆိုတဲ့ show ကြီးကရှိထားပြီးသားဗမာပြည်ကိုတဲလာတဲ့အခါမှာမဖြစ်ကို judge အနေနဲ့ပြီးတဲ့အခါမှာဘယ်လိုတာဝန်မျိုးရှိပြီးတော့ requirements တွေကို international level လို့ meet ဖြစ်ဖို့အတွက်ဆိုတဲ့အခါမှာဘယ်လို struggles တွေကိုမှရှိလဲဟုတ်ဖြစ်ဖြစ်ကတော့ fourth season ကျမှတိုင်းလောက်လာတာပါအရှိ season တွေကပထမဆုံး season ကလူတွေဆိုပို့ပြီး challenging အောင်ဖြစ်အောင်မယ်လို့ထင်ပါတယ် franchise ကိုစယူလိုက်တဲ့အချိန်ဆိုတော့လေဖြစ်ဖြစ်ကတော့ fourth season မှာဒါပထမဆုံးတိုင်းအနေနဲ့ပါဝင်တယ်အဲ့တော့ဟိုဖြစ်ဖြစ်ဒါကိုလက်ခံတော့မယ်ဆိုတဲ့အချိန်မှာဒီအရင်လဲကိုကပရိသတ်အနေနဲ့တော့ကြည့်ဘူးတယ်မြန်မာ idol တွေလို့မဟုတ်ရင်တော့မှဒီ American idol စသဖြင့်ပေါ့နော်ဒီကြည့်ဘူးတာရှိတယ်အဲ့ဒီခါကျတော့ဒီပြီးတော့နောက်တစ်ခုကသူတို့တွေကလေသူတို့စီကဟိုလာပြီးတော့ personal scene နဲ့လာသင်ပေးတယ်ဟုတ် training လေးတွေပေးတယ် judge ဆိုလို့ရှိရင် judge လုပ်ရမယ် training host ဆိုလဲ host ရဲ့ training ဒီ production team ကိုဆိုလို့ရှိရင် training အဲ့လိုပေးတာလေးရေဆိုတေချာတက်ရတဲ့အချိန်ပေးပြီးတော့ပေါ့နော်အဲ့မှာလဲလေ့လာသင်ယူပါတယ်အနောက်တစ်ခုကကျတော့ကိုရင်ကြည့်ထားတဲ့ဥစ္စာတွေမှာဒီ judge တွေကဥပမာဖြင့်သူက live သွားတဲ့ program လေးဆိုပိုပြီး challenging ဖြစ်တယ်ဘယ်လောက်ပြောမယ်ဘယ်ဟာကိုပြောမယ်ပြီးလို့ရှိရင်တပြိုင်တည်းထဲမှာပဲဆိုတာကိုလဲနားထောင်ပြီးတခါတည်း judge လုပ်ပြီးတခါတည်းမှတ်ထားရသေးတာဟုတ်သူ့ဘယ် points ကိုပြောမလဲဘယ်သူကတော့ဘယ် points ကိုပြောမလဲစသဖြင့်ပေါ့အဲ့ဒါမှာ time slot and management လို့ဟောရတယ်ခက်တယ်အဲ့ဒါကိုလည်းတပြိုင်တည်းလေ့ကျင့်ယူရတယ်ပေါ့နောက်တစ်ခုကကျတော့ဟိုဖြည်းဖြည်းကိုဆိုလို့ရှိရင်လည်းဟိုဒီမှာဆိုကိုယ့်ရဲ့ local မှာဆိုပရိသတ်တွေကဒီ performance နဲ့ဒီအဝတ်အစားပေါ့နော် fashion နဲ့တွဲပြီးမြင်ကြတာဖြစ်တဲ့အတွက်ကြောင့်ဒါကိုလက်ခံတဲ့အချိန်မှာလည်းကိုယ့်ရဲ့ client ကကိုယ့်ကို entertaining ဖြစ်ဖို့အတွက်ကိုလည်းမျှော်လင့်တယ်ဒါကို judge တယောက်အနေနဲ့မကပေါ့နော်Just your way တရားအတဝင်အပြင်ဖြူဖြူသည်ဖြူဖြူနာမည်ရှိတဲ့ entertainer performer ဆိုတဲ့ဝတ္တရားအတွက်ကိုလည်းဖြူဖြူကြိုတင်ပြင်ဆင်ရတယ်။အဲ့မှာဆိုလို့ရှိရင်လည်းကိုယ့်အတွက်ပူပေါင်းပါဝင်ပေးကြတဲ့ designer တွေ stylist တွေ makeup artist တွေတပုံစံစသဖြင့်ပေါ့နော်။ဒီကိုယ့်ရဲ့လုပ်ဖော်ကိုင်းသက်တွေအားလုံးလည်းကျေးဇူးတင်တယ်။သူတို့အားလုံးဒီလိုလုပ်ပေးနိုင်တဲ့အတွက်ကြောင့်လည်းဒီဖြူဖြူအကောင်းဆုံးentertain ဒီ judge အပြင် entertain လုပ်နိုင်တယ်ပေါ့နော်ဖြူဖြူ judge လုပ်တဲ့ဟာကိုပို့ပြီးအာယုံဆိုင်ပြီးလုပ်နိုင်တယ်ဘေးကဖြူဖြူရဲ့ဝတ်စားစင်ရင်တင်ဆက်မှုတွေ entertain ဖြစ်နေဖို့အတွက်ဖြူဖြူကိုဘေးကဝိုင်းပြီးတောင်းဝန်ယူပံ့ပိုးပေးတဲ့သူတွေရှိတဲ့အတွက်ကြောင့်ပေါ့ So it was a great journey เนาะ Okay So ကျွန်တော်ခုမေးချင်နေတဲ့မေးခွန်းပေါ့နော်မဖြူရဲ့ပထမဦးဆုံး job ကဘာလဲ first paid job First paid job Oh အဲ့ဒါကိုဖြူအများရမှတ်မိတယ်အဲ့ဒါဘာလဲဆိုတော့IC နဲ့ဖြူဖြူရဲ့ဒုတိယပွဲပထမပွဲကတော့ဖြူဖြူကိုတင်ပေးတယ်ပွဲ Iron Cross နဲ့ DOR Strand Hotel August ကပွဲတင်ပေးရဆိုတော့ not paid ဟုတ်တာပေါ့ဒါကအမလေးကိုကပြန်မပေးရအောင်ကံကံအခုခကြီးမှာဆိုလို့ရှိရင်အဲ့ထွက်လို့ပြန်ပေးနေကြတာမဟုတ်ဘူးလားဟုတ်တယ်မလားဒါကိုကအမြင့်ကြီးကိုတင်ပေးတာဘာလို့ပေးရလဲဆိုကျွန်တော်စဉ်းစားကြည့်လေးဖြူငယ်မျိုးကြီးဝိုင်းဝိုင်းဇော်ပိုင်ဆိုရယ်နာမည်ကြီး၅ယောက်ရဲ့နာမည်ရဲ့ဒီနောက်ဆုံးဘေးမှာဖြူဖြူကျော်သိန်းဆိုတော့အထီးလားအမလားမသိတဲ့နာမည်လေးကို font size ကအစအတူတူအယောင်အတူတူတပြင်းကြီးရေးပြီးတော့တင်ပေးတာလေဟုတ်တယ်မလားဟုတ်ဘာကျွန်မကိုပတ်စံပေးပြီးငားစရာလားဟုတ်တယ်မလားအဲ့တော့ဒါကကို့အကြီးကြီးချီးမြှင့်တာဖြစ်နေပြီဟုတ်အဲ့တော့ now second concert ပေါ့နော်အဲ့ဒါမြိုင်ရင်ညူမှာဟုတ်အဲ့တော့ဖြူဖြူအပြာရောင်ဝမ်းဆက်ကလေးဝတ်တယ်အဲ့တော့ဖြူ9000ရတယ်အရန်ပြောတာဖြူဖြူရဲ့ first paid job ပဲ။ပြီးတော့နောက်တစ်ပွဲတတိယတစ်ပွဲကကျတော့ New Year
New Year จ้ะ New Year ဆိုလို့ရှိရင်เนี่ย artist တွေနှစ်ဆယူရတယ်ဆိုပြီးတော့တသိမ့်ပြီးရယ်အဲ့လိုရှိရယ် New Year ဆိုနှစ်ဆ Yeah yeah အဲ့ချိန်တော့ပေါ့เนาะဆိုတော့အဲ့9000ရတဲ့အချိန်တော့ကလည်းပြီးပြီးအဲ့တော့ဝက်တာ9000ထပ်ပို့တယ်တသိမ့်ရတော့လည်းတသိမ့်ထပ်ပို့တယ်ဒါပေမဲ့ပျော်ရယ်ကွာပြောချင်တာဟုတ်ပတ်စံအနေများအောင်ဆိုလို့ရမဟုတ်ကိုပထမအဆုံးရရယ်ပတ်စံလေးဟုတ်ဆိုမှပြုအနေနဲ့ကို market ထဲမှာဆိုလို့ရှိရင်ကို deserve ဖြစ်တဲ့ value အတိုင်းကိုရဖို့အတွက်အမြဲတမ်းဘယ်လို protect လုပ်လဲဘယ်လိုမျိုးကိုအမြဲတမ်း perform လုပ်လဲကို deserve ဖြစ်တာကိုရရလို့ပြောဖို့ကတော့အမှန်တိုင်းပြောရင်နည်းနည်းခက်တယ်ဒါပေမဲ့အဲ့လိုပြောလို့ဖြစ်ဖြစ်ကလေကိုတကူကောင်းဆန်ပြီးတော့လူဘာဝပြီးတော့မာနာကြီးပြီးတော့ဂုံစာပြီးတော့ပြောတာမဟုတ်ဘူးဖြစ်ဖြစ်နိုင်ငံဆင်းရဲတယ်အဲ့တော့ဘလောက်ပဲဖြစ်နိုင်တယ်ဒီထက်နည်းနည်းလေးပိုပေးနိုင်တယ်ဆိုလို့ရှိရင်တော့မှဖြူဖြူရဲ့ရက်တည်မှုနဲ့ဖြူဖြူယူထားတဲ့အနေအထား risky ဖြစ်တယ်ဟုတ်သဘောပေါက်တယ်မလားဖြူဖြူအရှိမဖြည့်ထားခဲ့တဲ့ဟာတွေရဆိုရင်အဲ့ဒီခါကျတော့ဟိုဖြူဖြူတို့ရဲ့ market ကပြည်သူကဓာတ်ရိုက်ဝယ်စားတဲ့ market တစ်ခါတလေကြာရင်မဟုတ်ဘူးဆိုတော့အခက်ခဲတွေတော့အများကြီးရှိတာပေါ့နော်အဲဒါပေမဲ့ကိုကတော့တမာတမတ်ကြတဲ့တရားနီလန်းကြတဲ့ပုံစံနဲ့တော့အမြဲတမ်းကိုမားကတ်မှာကိုရှင်းပြိုင်တယ်တမာတမတ်မကြတဲ့နီလန်းနဲ့တော့ဖြူဘရမမရှင်းပြိုင်ဘူးကိုရဲ့ skill ကိုကိုသွေးတယ်အကိုရဲ့တင်ဆက်မှု performance မှာဆိုလို့ရှိရင်ပရိသတ်ကိုမတူညီတဲ့အရာတွေပေးနိုင်ဖို့အတွက်ကြိုးစားတယ်ကို creation အတွက်အချိန်ပေးပြီးတော့ဖြူအားထုတ်တယ်ဖြူဟို network ကိုတိဖို့စူးစားအထုတ်တာထက်ဆိုင်ရင်ဒီလိုအဲ့ကို skill နဲ့ကိုရဲ့ creation ကိုတမတမကြဆိုတော့ပို့အတွက်ပြူပို့ပြီးစူးစားရယ်ဆိုရင် Brahmat Phew ရဲ့ India another way ကိုရဲ့ value ကိုရဲ့ဟိုပါဘောနော်ဒီ market ထဲမှာကိုရှင်သန်းတဲ့ဟာတွေဖြစ်ဖြစ် uplift ဖြစ်လာအောင်ကိုအမြဲတမ်းလုပ်နေမှာဟုတ်တယ်လုပ်နေရအချက်တစ်ချက်ပေါ့အဲ့တကွာနောက်တစ်ခုကကြတော့လေပါရှိသေးတယ်ဆိုတော့ Phew ရောစီမားလေခုနပြောသလိုပေါ့နော် artistတဲ့ရတီဘွားလည်းခက်ခဲတယ် market က local market ကကျင်းလာကြအောင်လည်းတခြားပေါ့เนาะတခြား factors တွေလည်းအများကြီးရှိရတခြားနောက်တစ်ခုကကြတော့ဘာရှိလဲဆိုလို့ရှိရင်လေ art နဲ့ပဲအဓိကမယူရဲ့ဆန်စွာရတီကြတဲ့ artist တွေဆိုဖြူဖြူအရင် flourish ဖြစ်စေချင်တာမဖြစ်ဘူးလေတိုက်မဖြစ်ဘူးလေဖြစ်တဲ့တလောက်မဖြစ်ဘူးလေအရင်အတွက်အများကြီးမဖြစ်ဘူးလေဟုတ်ဟိုဒီဘယ်လိုခေါ်မလဲ first liner တွေရဲ့မှာတော့ရှိတာပေါ့เนาะဒါပေမဲ့ second liner third liner တွေရဲ့မှာဆိုလို့ရှိရင်ဒီထက်အများကြီးပို့ပြီး flourish ဖြစ်ရမယ်လူသိရမယ်တမိုးထားခံရမယ်အမှုပညာအတုံးခဲတွေအများကြီးရှိတယ်အဲ့တော့ခြုံကြည့်ပြီးပြောမယ်ဆိုလို့ရှိရင်သူတို့က they're not getting what they deserve we are not getting what we deserve အဲ့လိုပြောလို့ရတယ်တခါလေကြလို့ရှိရင်အဲ့လို passionately ruthlessly art ကိုရွေးချယ်ပြီးတော့မနေတဲ့သူတွေရတော့မှပို့ပြီးတော့ well paid ဖြစ်ရင်ဖြစ်နေတယ်အဲ့တော့passionately ruthlessly art ကိုပဲရပ်တည်ပြီးတော့ create လုပ်နေရတာတန်ရဲ့လားလို့စဉ်းစားမိတဲ့သူတွေအများကြီးပဲရှိတာပေါ့တခါလေးလဲလို့စဉ်းစားမိတာပေါ့အဲ့လိုမျိုးဟိုရပ်တည်ပြီးနေလို့ပို့ပြီးတော့မှအပေးမခံရတာဆယ်ပုံတစ်ပုံတော့ပို့အပေးမခံရဘူးဆိုတော့လောကရာမတန်မာဘူးလေလို့ဖြစ်လာတဲ့အချိန်တွေရှိတာပေါ့ဆိုတော့မဖြစ်ဘူးအခုဒီfuture talk မှာလောကကိုယ့်ရဲ့ insightful information တွေကို journey တွေကိုပြောပြပြီးသွားတာတော်တော်လေးစုံတယ် and then thank you very much လို့လည်းပြောချင်တယ် but တခုပဲလဲဆိုလို့ရှိရင်ကိုမတ်ဖြူကိုကြည့်ပြီးတော့ကို idol ဆိုပြီးတော့နေရာမှာထားထားတဲ့ကိုပရိသတ်တွေအဲ့လိုမျိုးဒီ industry ထဲမှာအောင်မြင်ချင်လာတဲ့ဆိုတော့လူတွေကိုမတ်ဖြူဒီကနေဘာများပြောပြပါမလဲနံပါတ်1ကတော့ပရိသတ်တွေကိုအရင်စိတ်စုတင်တယ်လို့ပြောချင်တယ်နောက်တစ်ခုကဖြူဖြူကိုဒီဖြူဖြူလိုမျိုးဖြစ်ချင်တဲ့ကလေးတွေရှိတယ်ဆိုလို့ရှင်ပေါ့နော်ဒါ John ရဲ့ question လေးမှာဖြူဖြူတစ်ချက်ခွကြည့်ထားတယ်တဲ့မှာတော့ exactly like you လို့မေးထားတာရှိတယ် exactly like you ဖြစ်ချင်တဲ့သူကိုဆိုလို့ရှင်ဖြူဖြူဘလို့အကြံဉာဏ်ပေးချင်တယ်ဆိုဟိုဒါဖြူဖြူအားလုံးသိပါတယ်လူတစ်ယောက်နဲ့တစ်ယောက် exactly တူဖို့ဆိုတာဘလို့မှမဖြစ်နိုင်ဘူးတထေရဲတူတဲ့နောက်တယောက်ထပ်ပေါ်လာဖို့ဆိုတာဖြူဖြူလည်းသူများနဲ့မတူခဲ့သလိုတခြားသူတွေကိုလည်းဖြူလို့တထေရဲကြီးမတူစေချင်ဘူးမဟုတ်ရင်ဒုတိယဖြူဖြူကျော်သိမ့်မဲ့ဖြစ်မှာတယောက်ချင်းစီကိုပထမဘသူပထမမောင်နေပထမမောင်ကမဖြူအဲ့လိုမျိုးပုံစံနဲ့ပဲဖြူဖြစ်စေချင်တယ်ဘာလို့ဆိုတော့
every artist ma they have their own uniqueness ရှိတဲ့အတွက်ကြောင့်အရာကိုပဲထုတ်ဖော်ပြီးတော့ဖြစ်တည်လာစေခြင်းလို့ဒါပေမဲ့ဒီမေးရဲ့မေးခွန်းမှာလေဖြူဖြူနားလေတာနောက်တစ်ခုကပါရှိလဲဆိုတော့ exactly like you said နေရာမှာ concept ကိုပြောချင်တာဖြစ်မယ်လို့ထင်တယ်ဖြူဖြူလိုမျိုးဖြစ်ချင်တဲ့သူဆိုတာကဖြူဖြူလို concept နဲ့ရှင်သန်ချင်တဲ့သူဖြူဖြူဘလို့အကြံဉာဏ်ပေးရမလဲဆိုရင်ဖြူဖြူကြုံတွေ့ရတဲ့အခက်အခဲတွေကိုကြုံတွေ့ရမယ်ဆိုတာကိုမျှော်လင့်ထားပါလို့အဲ့ဒါကိုရင်ဆိုင်ကြော်ဖြတ်နိုင်လို့ရှိရင်ဖြူဖြူလိုဖြစ်ပါလိမ့်မယ်လို့ Thank you so much ပါမဖြူဒီနေ့လိုမျိုးပြည့်ပြည့်စုံစုံနဲ့အကုန်လုံးကိုယ့်ရဲ့ဒီ past history တွေကို journey တွေရောအကုန်လုံး sharing လုပ်ပေးတာ future talk ကနေကျေးဇူးအများကြီးတင်ပါတယ်ဟုတ်ဖြူဖြူကလည်း future talk ကိုရော John ရောကျေးဇူးတင်တယ်အရန်ကို intelligent ဖြစ်တဲ့အော် question စီပြီးရခါကျတော့တအား thoughtful ဖြစ်တဲ့ questions လေးတွေကိုပြင်ဆင်ပေးထားတော့ဖြူဖြူအတွက် sharing လုပ်ပေးရတာလည်းအရန်ပျော်ပါတယ်ကျေးဇူးအများကြီးတင်ပါတယ် Thank you so much ပါ